Welcome back everybody. အခု tutorial basic networking tutorial 20. ဒီ tutorial မှာကျွန်တော်တို့ submarine cable အကြောင်းကိုကျွန်တော်ပြောကြည့်အောင် Okay internet တထူးသဖြင့် ISP ပေါ့ internet service provider မှာလုပ်မဲ့ computer network engineer အနေနဲ့ဒီ submarine cable အကြောင်းကိုကျွန်တော်သိထားမယ်enterprise တို့ bank တို့ဘာလို့မှလုပ်တဲ့ engineer တွေတော့ဒီသိပြီးသိဖို့တော့မလိုဘူး Okay ဒါပေမဲ့ကျွန်တော်တို့ဘဟုတုတနဲ့လေ့လာကြည့်အောင် submarine cable okay အဲ့တော့ submarine cable ကိုတနည်းအားဖြင့် submarine cable ကဘာလဲဆိုရင်ကျွန်တော်တို့ဒီပင်လယ်သမုဒ္ဒရာတွေအောက်မှာပေါ့နော်ဒီ special ဒီ submarine ဒီတင်မောတွေပေါ့နော်အဲ့ဒီဟာတွေသုံးပြီးတော့ကျွန်တော် cable တွေလေးလုပ်ရတယ်ပထမဆုံး1850လောက်မှာဒီ telegraphic traffic တွေကိုပေါ့နော် telecommunication telegraphic traffic တွေကိုတည်ဖို့အတွက်ကျွန်တော်တို့လေးလုပ်တယ်နောက်ပြီးတော့ဘယ်လိုဖြစ်လဲ telephone traffic now data communication နောက်ပိုင်းမှာကျွန်တော် optical fiber technology ကိုသုံးပြီးတော့ကျွန်တော် digital data နောက် internet ပေါ်လာတော့ internet traffic ဒီနေ့ဖြစ်ဖြစ်နောက်ပါလဲဆိုရင် private data traffic တွေကိုသုံးပြီးတော့carry လုပ်ဖို့အတွက်ဒီ submarine တွေကိုဒီ cable တွေကိုကျွန်တော်လေးလုပ်လာရတယ်ဟုတ်ပြီနော်အဲ့တော့ဒီသိချင်းကိုပေါ့ဖတ်ကြည့်လိုက် okay အဲ့တော့ကျွန်တော်တို့ဒီ submarine cable နဲ့ပတ်သက်လို့သိရမယ့်ဟာတစ်ချက်လေ့လာကြည့်အောင်ဒီ submarine cable map ဒီ submarine cable မှာကျွန်တော်တို့မြန်မာနိုင်ငံကိုပဲအရင်ဆုံး focus လုပ်ကြည့်လိုက်အောင်မြန်မာနိုင်ငံမှာဆိုလို့ရှိရင်တကယ်ဆိုတော့ submarine cables တွေကဒီ number တွေနဲ့အများကြီးရှိ okay အဲ့မှာကျွန်တော်မြန်မာနိုင်ငံကိုပထမတစ်ခု click လုပ်လိုက်မယ်ဒီနားလေးမှာ okay CME5 okay CME5 cable နှိမ့်နေလို့ရှိရင် CME5 ဒီဘယ်ကနေစတယ်လဲ okay သူ့ရဲ့ landing points တွေရှိတယ် okay သူ့ရဲ့ cable length ဒီ 20,000 km ရှိတယ်ဘယ်ဒီ owners တွေကဘယ် company မှာ Telecom Malaysia Bangladesh Telegraph China Mobile China Telecom okay Myanmar Post and Telecommunications etc okay ပြီးသူ့ရဲ့ landing point ဒီဘယ်ဒီမှာဖြတ်သွားတယ်အခုဆိုရင် CME5 ဒီမြန်မာနိုင်ငံရဲ့ဒီမှာဆိုရင်ငွေဆောင်ဖြတ်သွားတယ် okay ဒါဒီကနေပြီးတော့ဒီဘက်ကိုဒီကိုသွားတဲ့ဟာဆိုဒီ France ပြင်သစ်တို့ Italy တို့အဲ့အထိကျွန်တော်သွားတယ် alright okay နောက်တစ်ခုကကြည့်အောင် next one is here CME4 ဆိုလို့ရှိရင် CME4 cable ကြောင့်သူ့ရဲ့ LAN ကြောင့်ကတစ်မျိုး okay ဒါပဲလိုမျိုးဟာဖြစ်တယ် now ဘာရှိမလဲဆိုလို့ရှိရင်ကျွန်တော် CME3 ဖြာပုံ CME3 ကကျတော့ဖြာပုံကနေပြီးတော့သူကသွားတယ်ဒီ landing point တွေသူက okay အဲ့တော့ဒီလိုနဲ့ကျွန်တော်တို့လေ့လာလို့ရတယ် okay submarine cable maps let's pick one more example အနေနဲ့ထပ်ကြည့်အောင် okay APCN Asia Pacific Cable Network okay APCN ဆိုရင်သူဘယ်ကနေဘယ်လိုသွားတယ်လဲ okay APCN ဆိုရင် 19,000 km ရှိတယ်သူကကျတော့ Singapore Malaysia ဒီလိုနဲ့ Japan မှာအဲ့လိုမျိုးဟာတွေသွားတယ် alright အဲ့လိုနဲ့ဒီ submarine cable maps အကြောင်းကိုကျွန်တော်လေ့လာလို့ရတယ် okay so it's very interesting ဟုတ်နော်ကျွန်တော်ဒီ internet service provider မှာလုပ်တဲ့ engineer တွေဒီအကြောင်းကိုသိဖို့လိုအပ်တယ် alright so thank you very much everyone see you in the next tutorial